အောက်ပြီနော်စတစ်ကာနဲ့နော်စတစ်ကာနဲ့အောင်နော်ရမ်းလာရတော့မနော်အချက်ကလေးတိုင်ကိုဖြင်းနေရပဲနော် မတိချက်ပါလေမကွယ်စီစစ်ထား အမဒီလိုအချက်ကလေးဖြစ်သွားတာပေါ့နော်အမကြီးလှုပ်လိုက်တာပေါ့အမဒီဟာလှုပ်ဖို့နာအတွက်အမဘယ်လောက်ကြိုးစားလိုက်ရလဲပေါ့နော် မတော့အခုတည်းအခုတက်ပါ အော်ခုတင်ခုတဲ့အော်ဆောနာအမပြောတယ်ပါလေ ပေးကြမလို့ အော်တင်လေတော့လေဟောအမအဲ့လိုမြန်ရင်မီးတဲ့ထက်မှာအမပါတယ်ပေါ့ တင်မှတက်လေမေးလို့ရဲ့ထဲမှာပါ အဲ့ဒီကမေးလေအားတကြတင်လေတက်လေ တက်လေပြီးတော့တက်မေး အော် ပြီးတော့မမေးနဲ့မသိတော့ ဒီနားမှာတော့တင်လေတက်လို့ ဟောအခုအမဘာတက်လုံနေရလဲ မတော့ဒီကလောမျိုးနေကြကလောခရိုင်ကြီးတို့ပြောတော့မှာကလောညူရောခရိုင်ကြီးဒီလိုမျိုးဖြစ်ဖို့အတွက်ပေါ့မလို့ဒီလိုချက်ပြနေတာပေါ့ တော့တဲ့လူသားတွေပြီနော်တန်နေကြတယ် ဒီရမီးရှူလာဖို့ရင်တော့စီပင်နေကိုလက်စခေါ်ကြီးတဲ့ ဟာငါနိုင်တော့အဲ့တော့ပုံမှာညနေနွေးနေနေဘိုးကြီးနေနော်သူကအ မအရင်အေးနေလို့လားအမ အေးချမ်းချမ်းလေးပဲတော့ ဟုတ်ကဲ့